မင်္ဂလာရှိတဲ့ညချမ်းကိုပိုင်ဆိုင်နိုင်ကြပါစေ။ဒီနေ့ဖေဖော်ဝါရီလ6ရက်နေ့အတွက်တနေ့တာအတွင်းဖြစ်ပေါ်ခဲ့တဲ့ထိတ်တန့်ရောက်သတင်းတွေကိုပြောပြပေးသွားပါမယ်။ကျွန်တော်စပုတ်ခါပါ။ပထမအဆုံးပြောပြပေးမယ့်သတင်းကတော့ဒီမောဆိုမှာလေရင်နဲ့ဘုံကျဲလို့ကလေးတွေတည်ဆုံးခဲ့တဲ့ဖြစ်စဉ်အပေါ်အာနာသိန်းစစ်တပ်ညှင်းဆို့လိုက်တဲ့တိုင်းမှာကရနီပြည်နယ်ဒီမောဆိုမြို့နယ်အနောက်ဘက်ခြမ်းကစာတင်ကျောင်းတွေကိုလေကျောင်းတိုက်ခိုက်မှုလှုပ်ဆောင်ခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးအာနာသိန်းစစ်တပ်ကသူတို့လုတာမဟုတ်ကြောင်းထုတ်ပြန်လာပါတယ်။မနေ့ဖေဖော်ဝါရီလ5ရက်မနေ့စနေနေ့ဝန်းကျင်နောက်မှာအာနာသိန်းစစ်တပ်ဟာဒီမောဆိုမြို့နယ်ဒေါ်စီဤကျေးရွာမှာရှိတဲ့စာတင်ကျောင်းနဲ့လွှိုင်းနားဖကျေးရွာကစာတင်ကျောင်းအနည်းတစ်ဝိုက်ကိုလေကျောင်းကနေဘုံကျဲတိုက်ခိုက်ခဲ့လို့အလဲတန်းကျောင်းသားတွေအပါအဝင်စုစုပေါင်း5ဦးတေဆုံးခဲ့က20ဝန်းကျင်လောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေစီကသိရပါဗျ။လေကျောင်းတိုက်ခိုက်မှုအတွင်းဒေါ်စီဤကျေးရွာကအလဲတန်းကျောင်းသား4ဦးပွဲချင်းပြီးတေဆုံးခဲ့တာဖြစ်ပြီးလွှိုင်းနန်းဖကျေးရွာကစာတင်ကျောင်းအနည်းတစ်ဝိုက်မှာရှိတဲ့တက်ကြီးပိုင်းအမျိုးသားတဦးတို့တေဆုံးခဲ့တာလို့ဆိုပါတယ်။ဒီဖြစ်စဉ်အပေါ်အာနာသိန်းစစ်တပ်ကဒီမော့ဆိုမြို့နယ်အတွင်းမှာလေကျောင်းပြန်တမ်းမှုမရှိခဲ့ကြောင်းနဲ့လေကျောင်းတိုက်ခိုက်မှုလုပ်လို့ကလေးငယ်တွေတေဆုံးခဲ့တယ်ဆိုတာဟာသတင်းအတုသတင်းအမှားသာဖြစ်တယ်လို့ထုတ်ပြန်ထားတာလည်းဖြစ်ပါတယ်။ဒီထုတ်ပြန်ချက်အပေါ်ကရနီမျိုးသားများကကွေတက် KNTF ရဲ့ပြောရေးဆိုခွင့်ရှိသူကတော့အာနာသိန်းစစ်တပ်ဟာဆက်သွယ်ရေးတွေပြတ်တောက်နေတာကိုအခွင့်ကောင်းယူပြီးအကြမ်းဖက်လုပ်ရက်တွေကိုဖုံးကွယ်ဖို့အတွက်အခုလိုဝါဒဖြန့်တာဖြစ်တယ်လို့ The Nation Voice ကိုပြောပါတယ်။စစ်ကောင်စီကသူတို့ရဲ့အကြမ်းဖက်လုပ်ရက်တွေလူသားမဆန်တဲ့လုပ်ရက်တွေစစ်ရာဇဝမှုတွေကိုဖုံးကွယ်ဖို့ဒီလိုမဟုတ်မှန်ဝါဒဖြန့်လို့ရှိတယ်။အထူးသဖြင့်ဒီလိုဆက်သွယ်ရေးပြတ်တောက်တဲ့ကာလကျွန်တော်တို့ကရနီပြည်မှာဆိုရင်ဆက်သွယ်ရေးတွေပြတ်တောက်နေတာဖြစ်တယ်ပေါ့မြန်မာနိုင်ငံနေရာတော်တော်များများမှာလည်းဆက်သွယ်ရေးတွေပြတ်တောက်နေတယ်ဆိုတော့အဲ့ဒါကိုအခွင့်ကောင်းကြည့်ပြီးမဟုတ်မှန်ဝါဒဖြန့်တာတွေလုပ်နေတာဖြစ်ပါတယ်လို့ KNDF ရဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်ဒါအပြင်ဒီလုပ်ရဟာလက်နက်ကင်တပ်ဖွဲ့ချင်းရှင်ပြိုင်တိုက်ခိုက်ရတဲ့နေရာကိုမဟုတ်ပဲအရသာပြည်သူရှိရာနေရာတွေကိုဘုံကျဲတိုက်ခိုက်ခဲ့တာဖြစ်တဲ့အတွက်အာနာသိန်းစစ်တပ်ရဲ့သူရဲဘော့ကြောင့်လည်းလုပ်ရဖြစ်တယ်လို့လည်း KNDF ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ဒီမော့ဆိုမြို့နယ်အတွင်းမှာအာနာသိန်းစစ်တပ်နဲ့ Krenny Tolain တပ်ပေါင်းစုတွေအကြားပြီးခဲ့တဲ့နှစ်နိုဝင်ဘာလ20ရက်နောက်ပိုင်းကစပြီးထိတွေ့တိုက်ပွဲတွေမဖြစ်ပွားတော့တာလို့လည်းသိရပါပါတယ်ခင်ဗျာ။အခုတခါပြီးခဲ့တဲ့တလလုံးနီးပါအတွင်းမကွေးမြို့မှာရင်မတော်ဆမှုတွေနေ့စဉ်ဖြစ်နေခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။မကွေးမြို့မှာပြီးခဲ့တဲ့ဇန်နဝါရီလတလလုံးနီးပါအတွင်းရင်မတော်တဆမှုတွေနေ့စဉ်နှီးပါဖြစ်ပွားခဲ့တယ်လို့ဒေသခံပရိုက်တာအသင်းအဖွဲ့စီကသိရပါတယ်။အဆိုပါရင်မတော်တဆမှုတွေမှာဆိုင်ကယ်မတော်တဆမှုအများဆုံးဖြစ်ခဲ့တာဖြစ်ပြီးအများအားဖြင့်အရှိန်မထိန်နိုင်တဲ့မတော်တဆမှုတွေကအများစုဖြစ်တယ်လို့မကွေးမြို့ကကုညီကယ်ဆယ်ရေးလုပ်နေတဲ့ပရဟိတသမားတဦးက The Nation Voice ကိုပြောပါတယ်။ဆိုင်ကယ်တိုက်တာကတော့အများဆုံးဖြစ်တာ။ကားတွေ၊အိုးဝေ၊သုံးဘိန်းတွေလည်းမတော်တဆဖြစ်ကြတယ်။အဓိကအဖြစ်များတာကတော့ဆိုင်ကယ်ပေါ့။အရှိန်မထိန်နိုင်တာလမ်းကြောင်းလူမောင်းတာနဲ့အရံမူးလိုတိုက်ကြမှောက်ကြတာများတယ်လို့မကွေးမြို့မြေပြင်လူမှုကွန်ရက်ရဲ့အတင်းနဲ့နှိစက်သူတို့ကပြောပါတယ်မကွေးမြို့ကနေအနေနဲ့ဆိုင်ကယ်စီးရင်ဂရုတစိုက်စီးကြဖို့နဲ့အရက်အလွန်ကျွန်တောက်ပြီးဆိုင်ကယ်မစီးစေချင်ဘူးလို့လည်းသူကဆိုပါတယ်ရင်းစီးကန်းလမ်းစီးကန်းမလိုက်နာတာရဲ့မစင်မချင်းမောင်းတာတွေရဲ့စီစေးတွက်ပြီးအမြန်မောင်းတာတွေရဲ့အရံမူးမောင်းတာတွေရဲ့နောက်တစ်ခုကြံသေးတယ်ဘာလဲဒီမှာပါလို့မကွေးမြို့ကတူကပြောပါတယ်မကွေးမြို့ကတူပြောတဲ့နောက်တစ်ခုဆိုတာကတော့မကွေးမြို့ကစစ်တပ်နဲ့ရဲတွေရဲ့ပကင်းတွေလိုက်ဖမ်းလို့ဆိုင်ကယ်စီးမောင်းပြေးရင်မတော်တဆမှုတွေဖြစ်သွားတာကိုဆိုလိုတာဖြစ်ပါတယ်။မကွေးမြို့မှာအများစုဖြစ်နေတဲ့မတော်တဆမှုတွေကညနေပိုင်းနဲ့ညပိုင်းတွေမှာအဖြစ်များတာကိုတွေ့ရပြီးကြံတဲ့ချိန်တွေမှာတော့အဖြစ်နည်းတယ်လို့ဆိုပါတယ်။ The Nation Voice ရဲ့လေလာဆန်းစစ်ချက်တွေအရအဓိကလမ်းမကြီးနဲ့လမ်းတွေတွေစုံတဲ့လမ်းထောက်တွေမှာရင်မတော်တဆမှုတွေပိုဖြစ်သွားကိုတွေ့ရှိရပါတယ်ခင်ဗျာ။နောက်ထပ်ပြပြပေးမယ့်သတင်းကတော့မြန်မာအာဏာသိမ်းစစ်တပ်လေကျောင်းတိုက်ခိုက်မှုတွေရပ်တန့်ဖို့ကုလလုံခြုံရေးကောင်စီအဖွဲ့ဝင်ကိုနိုင်ငံကတိုက်တွန်းလိုက်တဲ့သတင်းပါကုလသမဂ္ဂလုံခြုံရေးကောင်စီအဖွဲ့ရဲ့အဖွဲ့ဝင်ကိုနိုင်ငံဟာမြန်မာအာဏာသိမ်းစစ်တပ်ရဲ့ပြည်သူတွေအပေါ်ပြစ်မှတ်ထားတိုက်ခိုက်နေတဲ့လေကျောင်းဘုံးကျဲတိုက်ခိုက်မှုတွေကိုရှုတ်ချတဲ့အကြောင်းလုံခဲ့တဲ့တနင်္လာနေ့ကပြုလုပ်တဲ့လုံခြုံရေးကောင်စီအစည်းအဝေးမှတိုင်ခင်ဖော်ပြခဲ့ကြတယ်လို့သိရပါတယ်လုံခြုံရေးကောင်စီအစည်းအဝေးမှစခင်မှာဗြိတိန်ရဲ့ကုလသမဂ္ဂအာဆီယံရဲ့မြန်မာနိုင်ငံဆိုင်ရာငြိမ်းချမ်းရေးဘုတ်တဘောတူညီချက်၅ချက်ထဲကမြန်မာပြည်သူတွေနဲ့ပြည်သူပိုင်အဆောက်အဦတွေကိုတိုက်ခိုက်မှုတွေရက်စဲရေးဆိုတဲ့အချက်ကိုအဓိကထားပြီးပြန်လည်ဖတ်ကြားခဲ့တာဖြစ်ပါတယ်။အဲဒီနောက်အဖွဲ့ဝင်ကိုနိုင်ငံရဲ့ကိုယ်စားလှယ်တွေကလည်းသတင်းထောက်တွေရှိမှမှတ်တမ်းရပြီးဒ
ဒီအဆိုကိုထောက်ခံအားပေးကြောင်းပြသခဲ့ကြတယ်လို့သိရပါတယ်အာဆီယံအဖွဲ့ဟာလွန်ခဲ့တဲ့2021ခုနှစ်မြန်မာနိုင်ငံဆက်အာဏာသိမ်းမှုဖြစ်ပွားအပြီးမကြခင်မှာပဲမြန်မာနိုင်ငံဆိုင်ရာငြိမ်းချမ်းရေးဘုံသဘောတူညီချက်ဆိုပြီးအချက်၅ချက်ပါဝင်တဲ့ငြိမ်းချမ်းရေးစီစဉ်တစ်ခုကိုသတ်မှတ်ပေးခဲ့တာဖြစ်ပါတယ်ဒီအစီအစဉ်ကိုအာဏာသိမ်းစစ်တပ်ကအသိမှတ်ပြုခဲ့ခြင်းမရှိတဲ့အပြင်နိုင်ငံအတွင်းအကြမ်းဖက်မှုတွေလည်းပိုတိုးလာပြီးပြည်သူတွေဟာလည်းလူသားချင်းစာနာမှုဆိုင်ရာကပ်ဘေးတစ်ခုအတွင်းကိုကြားရောက်ခဲ့ရတာဖြစ်ပါတယ်ဒီလိုစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေရပ်တန့်ရေးတိုက်တွန်းခဲ့တဲ့ကုလလုံချိုရေးကောက်စီအဖွဲ့ဝင်တွေကတော့အီကွေဒေါ၊ပြင်သစ်၊ဂျပန်၊မော်တာ၊တောင်ကိုရီးယား၊ဆလိုဗေးနီးယား၊ဆွစ်ဇာလန်၊ UK နဲ့အမေရိကန်တို့ပါဝင်တယ်လို့သိရပါတယ်။မြန်မာနိုင်ငံမှာဆက်အာဏာသိမ်း3နှစ်ပြည့်သွားခဲ့ပြီဖြစ်ပြီး3နှစ်အတွင်းလူပေါင်း18တန်းလောက်ဟာလေလူသားချင်းစာနာမှုအကူအညီတွေမရခဲ့ပဲ1.6တန်းလောက်ဟာလေနေရဆုံခွာထွက်ပြေးနေရတယ်လို့အဲ့ဒီကိုနိုင်ငံကပြောဆိုထားပါတယ်ခင်ဗျာ။အခုနောက်ဆုံးပြပေးမယ့်သတင်းကတော့ကြောက်တော်ခမရ306တရင်နဲ့မြောက်ဦးခမရ308တရင်ကိုအေးအေးထပ်မံသိမ်းပိုက်လိုက်တဲ့သတင်းမှာကြောက်တော်နဲ့မြောက်ဦးမှာရှိတဲ့အာဏာသိမ်းစစ်တပ်ရဲ့တရင်နှစ်ခုကိုရခိုင်တပ်တော်အေးအေးကထပ်မံသိမ်းပိုက်ရရှိထားတယ်လို့ညီနောင်မမိတ်သုံးဘွဲကထုတ်ပြန်ပါတယ်။ဇန်နဝါရီလ28ရက်မှာမင်းပြမှာရှိတဲ့ခမရ383တရင်ဇန်နဝါရီလ30ရက်မှာကြောက်တော်မြို့မှာရှိတဲ့ခမရ304တရင်ဇန်နဝါရီလ30ရက်ည17နာရီကျော်လောက်မှာမြောက်ဦးမှာရှိတဲ့ခမရ543တရင်တို့ကိုအေအေကသိမ်းပိုက်ပြီးနောက်ဖေဖော်ဝါရီလပထမအပတ်ထဲမှာပဲနောက်ထပ်တရင်နှစ်ခုကိုထပ်မံသိမ်းပိုက်နိုင်ခဲ့တာလို့သိရပါတယ်အဆိုပါတရင်နှစ်ခုဟာစကခ6လက်အောက်ခံတရင်တွေဖြစ်တယ်လို့လည်းအေအေကဆိုပါတယ်အဆိုပါတရင်ဌာနချုပ်သိမ်းပိုက်မှုအတွင်လက်နက်ခဲယံသိမ်းဆဲရရှိမှုနဲ့တေဆုံးထိခိုက်မှုအခြေအနေတွေကိုတော့ဖော်ပြထားတာမရှိပါဘူးစကခ6လက်အောက်မှာရှိတဲ့တရင်10ခုလုံးကိုသိမ်းပိုက်ဖို့ထိုးစစ်ဆင်နေပြီးတရင်5ခုထပ်မင်းကိုအေအေကသိမ်းပိုက်ရရှိထားတယ်လို့လည်းသိရပါဗျ။ရခိုင်ပြည်နယ်ရသေးတောင်ပုံနှကျွန်းရမ်းပြဲနဲ့အမ်းမြို့ပတ်ဝန်းကျင်မှာလည်းနှစ်ဖက်ထိတွေ့တိုက်ခိုက်မှုတွေရှိခဲ့ပြီးအာဏာသိမ်းစစ်တပ်ကလေကြောင်းရေကြောင်းအပြင်လက်နက်ကြီးတွေနဲ့ပါပစ်ခတ်တိုက်ခိုက်မှုတွေရှိခဲ့တယ်လို့သိရပါဗျ။အေအေကဖေဖော်ဝါရီလ4ရက်နေ့မှာစတင်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိတဲ့အောင်တော်မြို့နယ်တောင်ပြိုလက်ဝဲစခန်းကိုလည်းဆက်လက်တိုက်ခိုက်နေပြီးတောင်ပြိုလက်ရစခန်းကိုသိမ်းပိုက်နေခဲ့ကအာဏာသိမ်းစစ်တပ်နဲ့နေကြားဆောင်ရဲ60ဦးခန့်ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးသွားခဲ့ပါတယ်ခင်ဗျာ။နားဆင်ပြီးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voice ဟာနေ့စဉ်သတင်းနဲ့သတင်းဆောင်မတွေအပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေရမို့ဝင်ရောက်ဖတ်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ။